အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမှာလေးရတော့ကိုကျော်အကောင့်ကနေပြီးတော့တောင်းဆိုထားတဲ့ခရမ်းသီးရခိုင်ချက်ကလေးပဲဖြစ်ပါရရှင်အားလုံးပဲလိုက်ပါကြည့်ရှုအားပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ကျမတို့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမရခိုင်ချက်ဖြစ်တဲ့အတွက်မြင်ငပိလေးကိုအရင်ဆုံးထည့်ကြော်ပါမယ်နော်ငပိနံ့လေးပြအောင်လို့မြင်ငပိကိုအရင်ဆုံးကျမတို့ထည့်ကြော်ပါရရှင်အဲ့လိုမြင်ငပိရပေါ့နော်ကြော်လိုက်တဲ့အခါမှာအနံ့လေးရပေါ့နော်မှုေးတက်လာပါရှင်မနံတော့ပဲနဲ့ပေါ့နော်ပြီးလို့ရှိရင်တော့ကျမတို့ကြိတ်ထားတဲ့စက်သွန်အဖြူအနီထည့်ပါရှင်ပြီးရင်တော့ဒေချာလေးပေါ့နော်ကျမတို့စီတက်ပေးရပါမယ်စနင်းလေးထည့်ပါမယ်ရှင်ပြီးရင်တော့တခါတည်းဒေချာပေါ့နော်အနံလေးမှုေးတဲ့အထိစီတက်ပါမယ်အဲစီတက်နေတဲ့အချိန်မှာပဲကျမတို့ငရုတ်သီးစိမ်းကြိတ်ထားတာလေးထည့်ပါရှင်ငရုတ်သီးစိမ်းကတော့ပေါ့နော်ကျမတို့ဆက်ကြိုက်လို့ရှိရင်တော့များများထည့်ပါရှင်အဆက်မကြိုက်ဘူးဆိုတော့နည်းနည်းထည့်ပေါ့နော်ကျမကတော့အဆက်ကြိုက်တဲ့အတွက်များများလေးထည့်ထားပါတယ်ရှင်ပြီးသွားရင်တော့ပစုံကြောက်တွေကိုကျမရေးစိမ်ပြီးတော့ကြိတ်ထားပါတယ်ရှင်အဲဒီကြိတ်ထားတဲ့ဟာလေးထည့်ပါတယ်နော်ပြီးရင်တော့တေချာလေးပေါ့နော်ကျမတို့အနံ့လေးမှုေးအောင်စီကိုကြလေးတက်ပေးရပါမယ်ရှင်ပြီးသွားရင်တော့ကျမတို့စိတ်ထားတဲ့ခရမ်းသီးလေးတွေထည့်ပါမယ်နော်ပြီးတော့ခရမ်းသီးလေးတွေကိုကျမတို့လုံးတာပေါ့နော်ဒီစောစောစီတက်ထားတဲ့စီတက်တာလေးနဲ့ဟာလေးနဲ့ကျမတို့ခရမ်းသီးနဲ့တေချာလေးလုံးပေးရပါမယ်ရှင်အောက်မှာနည်းနည်းတူးမှဖြစ်တဲ့အတွက်ကျမအရေးလေးနည်းနည်းလေးထည့်လိုက်ပါမယ်နော်မှုေးပေးရပါမယ်နော်တေချာလေးခရမ်းသီးလေးတွေနည်းနည်းနူးတဲ့အထိပေါ့နော်နည်းနည်းလေးနွမ်းတဲ့အထိပေါ့ကျမတို့မှုေးပေးရပါမယ်ရှင်အရသာအတွက်တော့ကျမစားထည့်ပါရှင်ရခိုင်ချက်ဖြစ်တဲ့အတွက်ကျမတို့စားပဲအသုံးပြုပါတယ်နော်ငပြာကြီးမထည့်ပါဘူးရှင်ပြီးရင်တော့ချိုမှုတ်ထည့်ပါရှင်ပြီးရင်တော့နှံ့အောင်ပေါ့နော်တေချာလေးကျမတို့မှုေးပေးပါမယ်ဒီရခိုင်ချက်ကလေးကလည်းတော်တော်စားကောင်းပါတယ်เนาะကျွန်မချက်ပြီးတော့စားတဲ့အခါမှာအရန်ထမင်းမိန်ပါတယ်ရှင်ပြီးသွားရင်တော့ကျွန်မတို့ရေလေးတွေထည့်ပါတယ်เนาะငရုတ်သီးကြိတ်ထားတယ်အရေလေးနဲ့ကြက်သွန်ကြိတ်ထားတဲ့အရေလေးတွေကျင်းပြီးတော့ထည့်ပါတယ်ရှင်ဖုံးလေးဖွင့်လိုက်မှုေးပေးလိုက်နဲ့ကျွန်မတို့ခရမ်းသီးလေးတွေနူးအောင်တည်ပေးရပါမယ်เนาะပုံဖွင့်ပြီးတော့ကျမတို့မှုေးပေးရပါမယ်ရှင်နုနုအီအီလေးဆိုပို့ပြီးစားကောင်းပါတယ်နော်ကျမတော့နုနုအီအီလေးကိုပို့ကြိုက်ပါတယ်ရှင်အဲ့ဒီအတွက်တေချာလေးရေးလေးထည့်ပြီးတော့နူးအီနေအောင်တည့်ပါတယ်နော်အရသာလေးကျမမြည်ကြည့်ပါမယ်ရှင်အရသာအနေတော်ပါပဲနော်ရေလေးခမ်းပြီးတော့နူးဤတဲ့အထိကျမတည့်ပါတယ်ရှင်အခုအနေထားလောက်ဆိုရင်တော့ရပါပြီเนาะအခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းအရန်ကောင်းတဲ့ခရမ်းသီးရခိုင်ချက်ဟင်းကလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကို
ကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်